ကျွန်တော်မြန်မာဘာကတော့ပစ်တိုင်းတော်တယောက်ပါတယ်စီစီကတုံးယောက်ဒီကဘီအန်ဒီကမက်ရှ်နေနဲ့ထပ်ပါလာပြန်ပြီးတော့ကျွန်တော်ဟိုဘက်မှာတော့ကျွန်တော်တို့ထိုင်းဘက်ကတော့ကျွန်တော်တို့ဒီအိုးမိုင်းအမ်ပါယာကျွန်တော်တို့ပါတယ်ပေါ့နော်ချိုကာမိုင်းဘက်အွန်လီပရော်ဖက်ဆာဝိုင်းပရော်ဖက်ဆာအေးရှော့မို့ပရော်ဖက်ဆာဝိုင်းပါတယ်အမ်ကျွန်တော်ဘက်ကတော့ချောင်းတယ်ပဲနေဖက်မှာဗလန်တီနာရဲ
ဆိုင်တော့ပေါ်ပြီးတယ်ရှဲရပါလို့မပေါ်ပါနဲ့အဲအဲ့ဒါကျွန်တော်တခါလေးကြာလေကျွန်တော်ရှဲတွေကကိုဘောထဲမှာပပလင်းနဲ့ရှဲအောင်မှာပဲပေါ်ကြမှာပေါ်တာဗျာဒါမှာခရူးတွေနဲ့ရှဲရင်တော့ပေါ်မယ်နေတူတယ်လူယုံမှာဘယ်လိုမြင်လာပါနေခေါ်ပြီးပါတဲ့အဲတကယ်ထက်အောင် ဟိုအရင်မှာပင်ကုန်းမှာကျွန်တော်ပို့ဆဲမှာကျွန်တော်အဲ့ဘလူးထဲမှာဟိုကကျွန်တော်ပပလင်းနဲ့ရှဲမှာပို့ရရဲစတော်ဟုတ်တယ်နော်ပပလင်းနဲ့ရှဲမှာပို့ရနော်ဘလို့ကျွန်တော်ရူးထဲမှာရပြောပြီးတော့ကျွန်တော်ပင်ပို့စကပင်ကုန်းမှာကျွန်တော်ဟိုအရင်မှာပင်ကုန်းမှာကျွန်တော်ပို့ဆဲမှာကျွန်တော်အဲ့ဘလူးထဲမှာဟိုကကျွန်တော်ပပလင်းနဲ့ရှဲမှာပို့ရ yes ကျွန်တော်ပါဘလေးကပါရင်းလေးကြောက်ပြီလို့ဘလို့ရှဲတာပါဘလေးကြောက်ကြောက်ရဲ့လူကြီးဦးနဲ့နာမည်ဖော်ပေးပါဝင်းလေးဘလို့မြင်လာပါရှဲတဲ့လူရေကုန်ပေးပါလားကိုသေးရေရှဲတဲ့လူရေကုန်ပေးလို့ဘလို့အင်းတိုင်းချွတ်ရောင်းတော်မလားဟုတ်တယောက်ကို1000ဝင်းနေကျွန်တော်ရှဲတဲ့လူဘလို့ရှိတယ် 2.5k啊，比我比我，屌我，就是啊，比如A9超强的，A9超强的，冇啦。现在六月公平，就你要不比你嘛，对不对？sorry吧。然后讲，然后你现在不会讲特别嘛，因为你，然后你现在不会讲，对不起，我，你这把个老大呗。就啊，就来选哪一边用对啊？没得别嘛，就别人把百万不会留别嘛。喏，哎嘛，就他妈的，就啊，哦，就卡库拉呗，卡库拉，就他妈老没鸟了，不如，老他妈drop过来收来，Roger的。 เนาะจอแอดเดอร์เนี่ยจอกากูรันเนี่ยสลีนาเนี่ยเลนนั่นถ่องมาเลยแต่ก่อนนี้จอไทม์บักก็จอล้อช่องมาเลยตัวเล็บไปไล่อะไรกันจอน้องบักก็เลยก้อนก้อนมาเลยนานๆล่ะโอเคนานๆจอฮาลีเนี่ยเลนแล้วบลูเลนแล้วมั้งสิเดี๋ยวก็ออฟลิงก้อนมาเนี่ยด้วยอ๋อกูชินโอเคเดี๋ยวกูนี่เดี๋ยวกูชินโอออฟลิงเอาเลยพี่นายเนี่ยสวัสดีสิเจ้าจอน้องง่ายเอาก็รอจอแทร็ปไปก็รอจอไทม์บักก็จะเจ้าสิอะไรแบบเออสอรี่บ่ แกจะเอาตรงนี้ราวด์ดูบ้างยามาเวลาไทม์มาราวด์ดูเลสโก้เลสโก้เลสโก้ไปไหนกันมาเลยจะเอากันมาเลยบ้างเลยไหมฮะตรงนั้นลีนน่ะมาบาร์เราเลยมาบาร์เราบราดดีก็ไทม์มากับแมงเงาโจมันจะโผล่มาโอ้ยงอปะกับยามาเนี่ยมันว่าโจมันบาร์เลยนิสยามาเนี่ยมันว่าโจให้เนี่ยดูเห็นไหม ยามาเนี่ยมาวันโชว์ให้เนี่ยดูเลยจอร์รูบะก็จมอยู่ดีกว่าเราจะฟิโอทูสิเลยฟิโอทูไหนเนี่ยหรือพงมีเป็นกองเลยฟิโอทูเฉาในไปวันสวยใครไหมเปล่าแฟนแมสฟิโอทูอาร์ลาเราไม่ดีไอ้กองโน้ไอ้กองโน้ป่วยเฉาว่าดีกูจะจ่ายเนี่ยสิบบาทเลยเนาะจ่ายอยู่เนาะอะไรเลยแต่กว่าเราเปล่าไอ้เนาะแม่งงานยืมฟิโอทูอ่ะ ตัวนี้เราพี่เราดูจะรู้สิแล้วมันดีพี่เราดูในไปวันสวยงามเหมือนกันพรุ่งนี้ลีไปเอาตาบอดแกจะเอามาคุยอะไรซีซีไปจีเอาไหมวะเนาะอะไรแล้วมาโจ้เนี่ยนานๆได้ท่องไหมถ้าพ่อมาคุยอะไรอยู่มีนี่อ่ะโอ้นานได้ไหมนานๆจะโมลีน่าบลิสตีไปเขียนอะไรจีออฟไลน์ช่องเนี่ยมาสวยไปตรงทุกอะไรมาเราแอร์ได้สิไหมจะแอร์ได้ในเรื่องยืนยิ้มไหมเอ็ดดี้เขามาเราจะไลน์กองไว้เนี่ยด้วยถ้าพ่อมาเราจะรู้ฮาลีวันนี้ยังมีเช่นเป็นนี่ใช่ไหม
ရဲ့သူ့လည်းတည်ကျွန်တော် PDA ကပြတိုင်းတော့ပြတိုင်းတော့ square လေးကိုကျွန်တော်ပြိုင်ဝဲခေါ်ရင်ကောင်းမှာမသိသူတို့ကျွန်တော်စက်တွေလေးရမှာမချိဘူးအဲ့မဲ့ကျွန်တော် close ရ Roger like a pouch တင်ပိုင်းနဲ့ Roger like a pouch
ပြီးတော့ပြီးသွားပြီ။ဆိုတော့ formula ကတော့မပေးလိုက်ဘူး။တို့ဘက်က၄ရောင်လုံး walking group ပဲတဆူဆိုင်နေပဲ။ဆိုတော့ Roger အနေနဲ့လည်းနည်းနည်းတော့စတက်တယ်။ဒီပွဲကျွန်တော်သတိထားရမယ်။ကျွန်တော်မြန်မာရှုံးနိုင်နေပဲ။တကယ်ပြောရမနောက်ဘူး။တို့ဘက်က line ကတော်တော်တောင်းတယ်။ကျွန်တော်ဘက်ကနာနာကြီးလေပါတာတော့တိတ်ပြီးတော့မကောင်းလို့တော့မပြောချင်ဘူး။ဒါပေမဲ့နာနာကလည်းတခါလေးကြာရင် sound အယုံကျွန်တော် cancel ပေးတယ်။ sound တော့တယ်အဲ့မှာအပေါ်လမ်းမှာတော့ကျွန်တော်ဂူရှင်ရှိမယ်ဆိုတော့အောက်လမ်းမှာလည်းဟာသေးကျွန်တော်ရမီ MR ဘိုင်းအဲ့လိုပြစ်တာတော့ဒါလေးပဲရှောင်းနိုင်တယ် space escape လေးနဲ့တော့နည်းနည်းလေးတကွပြထားတယ်ဗျာနော်အောက်လမ်းမှာတော့ဂျောနေနဲ့သွားခံဒါပေမဲ့ဆိုတော့ selina trap နဲ့မြင်းကြီးอ่ะအိုး interdiary body can အဲ့မှာ selina ဝင်ကုတ်အဲ့မှာကောက်ခူရထထင်းထားတယ်သူတို့ဘက်ကချရတယ်ပဲဒီလားတောက်လျှောက်တယ်ထိုင်းဘက်ကတောက်လျှောက်တယ်လာနောက်တာအဲဆိုတော့အလုကနေနဲ့လည်းကျွန်တော်တို့ level 4အဲကျွန်တော်တို့ဒီ fashion wing တွေပါတော့ရတော့မယ်ကျွန်တော်သူ ground spectator ဘယ်နဲ့ဝင်ခုတ်မယ်ဆိုတော့ကြည့်လို့ကြည့်အောင်မယ် emerald cloth သူအောက်လမ်းမှာတော့တော့ဖမ်းမရမှာပဲလေဒီချင်းကောင်းကောင်းကျွန်တော်တို့ခုတ်ဖို့လို့အတွက်ဂျောကနည်းနည်းလေးကန်ပေးတာတော့ဘာလို့လုတ်ပြီးမှရမယ်ဆိုတော့ခုလောကသူကျွန်တော်ဖမ်းမေးမဲ့လုပ်နေတယ်ပဲ10မိနစ်ကျော်2မိနစ်မှာတော့ AC ပါပဲအော်ပြောနေနေရောဂျာပေါ်တော့မကူရှင်ဖပ်လဲ like a pouch နေပဲရလိုက်တာအာကျွန်တော်တို့ item ဒီဘာလဲတော့လိုပါသေးတယ်ခုလောကသူ window ကသွားနေတယ် tartar ဒီဘာလဲလုတ်ချင်တယ်လုတ်လို့ရတယ်ဒါပေမဲ့သူ blue ဘက်သွားစားအောင်မှာပဲသေးလားဆိုအဲ့မှာကျွန်တော်ဘက်ကနည်းနည်းတာဝိုက်သူကျွန်တော် Roger Blue ဘက်သွားစားနေချင်းမှာကျွန်တော်ဘက်ကတာတယ်လုပ်လို့ရတယ်တပတ်မှာ Asmoda Vision ပြထားရတဲ့အတွက်ဒီတာတယ်ကိုကျွန်တော်တို့လုပ်နေဆိုတော့အတိဒါပေမဲ့မြန်တော့မြန်နေဆိုတော့အလူကအဲသူ Smash တွေပါနေတော့မြန်မြန်ဆန်ဆန်လေးလုပ်လိုက်တော့ပူကောင်းမယ် Roger Blue ဘက်စားနေတယ်ဆိုစိုင်မှာတော့မို့လို့တော့ညာကျွန်တော်ဒီတာတယ်လေးပဲကျွန်တော်အလူကက focus ကနေတယ်ဗောနော် Emblem တစ်ဖက်မှာတော့၃ပေါင်သားဝင်လုံးပါလားနောက်မှာအလူက Retreat ပေါင်တိုင်းနေဗောနော် Ground Splitter Fashion Win နဲ့ဝင်ခုတ်တယ်အလူက Flame Shot လေးနဲ့တွန်းထုတ်ခံနိုင်ရမလဲပြတ်ပါလေကကူရာနာနာ Damage အဲ့မကူရှင်ဝင်မြောက်ဓမြောင်းနေကြောင်းမှာတော့ထပ်မှန်ပြီးတော့တေဆုံးသွားတဲ့ Asmoda ဒါမဲ့ Like a Pulse ထပ်ပြီးတော့တေဆုံးသွားပါလေကျွန်တော်ပြန်ကျွန်တော်ဘက်ကလည်းနှကောင်တော့ပေးလိုက်ရတယ်နေတွေ့အဲဟုတ်တယ်အဲသူတို့ဘက်ကလည်းနှကောင်ရလိုက်တယ်ဗောနော်မစိုးတော့မစိုးပါဘူး Emblem Roger ကသူများဘက်က Bump တွေမှာလာနိုင်တယ်ရအဆောင်းများသွားပြီဆိုတော့ Emblem ကျွန်တော်ချင်းနေနေတော့ဒါလေးပဲ Ground Splitter လေးဆိုတော့အဲ့ဒါနဲ့ကျွန်တော်ဘက်က buff တခုတော့ကျွန်တော်နဲ့နာသွားပြီပါတယ်မနေ့ကောင်တော့ Roger လာပြီလို့သူများကိုယ့်ဘက်ကိုစားပါလားဒီဘက်က buff ဒီလာနိုင်နေတယ်ဆိုတော့ကျွန်တော်ဘက်ကဒီ blue ဘက်ရမှာမဟုတ်ဘူးဒါပေမဲ့ tactical ball လေးတော့ရှိအောင်မို့ဘူးနော်ဟိုကျွန်တော်ဒီဘက်က red bat ဒီဘက်လည်းသူထက်ချေအောင်မှာ AC ပဲ Roger ကြီးနဲ့မိုက်တယ် bro Roger တော်တော်မိုက်တယ်ဆိုတော့အဲ့မှာအိုးအဲကျွန်တော်အလဲလန်းလေးကိုတစ်ချက်ကြည့်ပါမယ်နောက်မှာကျော်နေနဲ့ injector rocket လေးနဲ့ light ပုတ်နေရလေးနဲ့မြင်တော့မြင်နေရသေးတယ်ဗျာ။အောက်လမ်းမှာတော့ကျော် air dash ရှိမှာ selina ရှိမှာအဲ့ဒီလည်းဆင်ပြေနေသေးတယ်။ဆိုတော့ဘာမှတော့တိတ်ပြီးရှုပ်ထွေးနေရတော့မတွေ့ရဘူး။3မိနစ်ပါ2 3ပဲ။ Okay ဆိုတော့အဲ့မှာအောက်လမ်းမှာတော့ကျွန်တော်နဲ့ truck လေးနဲ့မြင်တော့မြင်နေရပြီ။ဟိုးပါမလဲနာနာအနေနဲ့တော့ okay molina blitz ဒီဘက်နဲ့နာရပြီ။အိုးတေတော့တစ်ချက် oh my god ကာကူရာကိုကေးထားတယ်ရောက်ရေးနာနာ only တော်တော်မိုက်တယ်။ protector သူကိုင်းတာလေးအထာကြတယ်ပဲနာနာမိုက်တယ်ကျွန်တော်နာနာနေလေးကျွန်တော်ပုံမဲ့ဟီးရိုးလို့ထင်ခဲ့ပြီမလဲတော်တော်လေးတော့အလုံးလုံးနေတယ်ဗောနော်အဲဟိုးပါမလဲကျွန်တော် engineer artime နဲ့ professor white နေကောင်းသွားပြီနေကောင်းသွားပြီခင်ဗျာတစ်ချက်ရပြီဆိုင်မှာတော့ကျွန်တော်အလူကတ်တို့ဘာလို့ပြေးလိုက် Roger ဝိုင်းပြီးတော့စွန်ကြီးလောင်းမကျိုးတဲ့ Roger တော့မလဲကျွန်တော် deadly imagine လေးစွတ်ခံထားရတယ်ဆိုတော့မတေတော့ပြီ fashion way နဲ့အလူကတ်ခုတ်လိုက်တယ်ဆိုတော့အဲ့မှာသူများဘက်က buff တွေမထက်လုံနေတယ်အလူကတ်သူ့မှာ retreat ရှိလားတစ်ချက်စီမဲ့ရှိတယ်ဗျ retreat okay guys ကျွန်တော် retreat ဘာဘာထပ်ပေါက်ပြီးတော့ပဲစားထားတယ်ဗျာအဲ့မှာတော့ဒါလေးပဲပြန်ပတ်လာပြန်ပြီ fight 3 4 minute တာနေတော့မဲ့ပဲကျွန်တော်မြန်မာတင်းနေနေတော့အပေါ်လမ်းမှာလဲကျွန်တော် oh my empire အနေနဲ့အဆင်ပြေတယ်တစ်ဖက်မှာလဲကျွန်တော်တို့ဂူရှင်တို့ဘာလို့ငြိမ်နေတယ်အောက်လမ်းမှာလဲကျွန်တော်တို့ဟာလီယမီ AC ပဲဆိုတော့ဘာတွေမှဘာမှရှုပ်ထွေးနေရတော့မမြင်ရဘူးဘောနော်ဂျင်းနေလဲလဲကျွန်တော်တွက်နေသူ AC တွေပါပဲဆိုတော့အပေါ်လမ်းမှာတော့ဆလီနာအနေနဲ့တော့တွားခန့်နေတယ်ဗျ Professor Y အပိုင်းအဲ့လိုလတ်လာလေးတချောင်းလုံး okay မှန်သွားပြီနောက်မှလဲကျွန်တော်ဂျောနေနဲ့အာနီမေနဲ့ပြန်တိုင်ပေးလိုက်တယ်နောက်ဂူရှင်ကျွန်တော် Shadow Blade 10ချောင်းအောက်မှာတော့ Asmon မသေးဘူးသေးဘူးရဆောမာလိုက်တာ Star Moon ပြန်ပြီးတော့ဂျဲသွားသေးတယ် Emerald Star Dust ဒီပိုင်းတော့တာလေးပဲပြန်ပြီးတော့ဘတ်ဝါလေးတွေ့နေရအလူကတ်လာမှရမှာဗျအဲ့မှာအလူကတ်ကျွန်တော်မ professor wire smart ဒီပဲဝင်တော့ fishing wing နဲ့နောက်တစ်ချက်ရလိုက်ပြီ။အိုးဟိုးပါမလဲ aspirator ကနောက်ပဲ ground splitter smart နဲ့ထပ်ပြီးတော့ခုတ်ပြီးတော့ကြိုးတိုင်းမယ် empire ရောကျွန်တော်တီမာတော့မဟုတ်ဘူးဗျ aspirator oh my empire လက်သွားပါတယ်ဆိုတော့73ပဲနာနာအနေနဲ့လုံးဝ end တက်ပြသေးတယ် 302 နာနာ carry the game ဆိုတော့မယ်ခလုံးနဲ့ target ဒီမှာထပ်လုံနေတယ်မယ် elder ဟိုဝင်ကူပေးတာတယ် roger like a pause နဲ့ပဲ target ဒီခါမှတော့ roger ဘက်ကရပြန်ရသွားပြီ target ကို nice မဆိုးတော့မဆိုးပါဘူးကောင်းပါတယ်ကြည့်တော့ကြည့်ရပါဘူးလေ 5 minute 73ပါဟိုမေကောင်လေးတော့အဲ့မှာလေအောက်လမ်းမှာတော့ကျွန်တော်တို့ဟာလီနေနဲ့ deadly match နဲ့ကျွန်တော်တို့ buff only ကျွန်တော်တို့ကောင်လေးကိုတော့ဆုံးပါထားပြီဗောနော်အဆင်ပြေသွားပြီဆိုတော့အဲ့မှာ cloth ဒီဘက်မှာနာနာအနေနဲ့ကြောင်လေးပါလေးပြောင်းထားတယ်ဒါလေးပဲပြန်ပတ်မှာလာကကူရရင်နဲ့ over tone လေးနဲ့မထပ်ထိန်းနိုင်တယ် protector နေနဲ့ထပ်မှန်ပြီးတော့တေးဆုံးအော်သူမဖောင်ရှိသေးတယ် flame shot နဲ့တိုးတိုးလိုက်အမရောအမရော flame shot body block ရတယ်ဗျအဲကျော်ဂျောငယ်ပြီးသွားတယ်အဲ့မှာဂျော rocket injector တွေကြားမှာတော့ကကူရထီးလေးနဲ့ okay flicker ပြန်သုံးပြီးရှောင်းလိုက်ရနှစ်ဖက်သင်းလုံးကပြချက်ကြီးပဲတော်တော်လေးလည်းပြနေနေတာဗောနော် 5 minute 93ပဲလဲလာမလေးကာကူရာနေနဲ့ရှင်ပြေတယ်ကျွန်တော်တို့ဟီရိုကေးလည်းအလောက်ကြီးတော့မပြတ်သေးဘူးဗောနော်တို့5 minute မှာ flame shot နဲ့ပြန်ထုတ်တယ်ပဲနာနာအဲမဟုတ်ဘူးနာနာအောင်ဖြစ်နေဟာလေးကြီးဗျာ
nakong colander skin ni ni so nen nen le tin ma jaw ayang du ni lo ah online ma le jaw selina ro ma ro win khou ma la ai ma adat ni ne che fake ji ne win no ma thu ba jaw nen nen le be shu shao le be pya ne 6 minute ma ni na pat tin lo dao shao le cha da ba si la ya hero ge 6 minute be si de hero ge 9 gong 3 gong phit ni so ni chin ne poe to ton le mai so ai ma online ma lo di first tower le long no that ji ya me ho ba ma le jaw professor wine chin ni le kado le be show thai ne be jaw ro match win ma la mu win la ba lo ma le jaw to di ya bo bai de error la la le thi daw ai ma jaw ni ne injured da kai ma ma le ultimate ma phyat tai thai ne be buff only dari ma bian pi lo ba tha di de kakura thi le ne yin ne overton thain no thain na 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 ni ne pyat la daw mi na na ni ne pyat oh flame jaw ye blue ton daw le the next level play so ai ma le khlo ya tha pi yo ma naw jaw rocket ni live po injured da cha ma atat ma pyaw daw ni be nat pi ma tam po bi lai pi yo pi wa bi nat pi ya wa bi kakura win da le ya mai mai ma jaw bian le lo ti song wa ai ma lo roger ne aluka ne bai wan cha ya blue nine ne ma di roger daw na le be so ta ne buff di bai ne so da kaw po pi lo damage thwa ne so so ya tale li ron di ya pyan thot daw me di tale battle li ron ne ne focus si chin ne bo na chaw ba ga aluka and up ba jin ni ne tor tor kaung ni so ai ma lo chaw khu lo ni ro tap pi yo me thro tap ma la ba lou ma le bo na chaw da pha ma le chaw kaung mo ma lo che fake di bai ro po ni le be da me le chaw di ba ga tale li be toa lou da ro pu kaung ma le aluka rubber li ro tat chei da de so a sin pi ni daw me yeah yeah like we chin apole chrono fast down the lone pay ya raw me ni da am le jaw phom ma lo gu shin pyan win la ma na ma jaw like pi raw jaw sharp win li twi shi li le lone ni online ma le alu kan ni ne ya a sin pi de ba ma raw tay pyo shou thwi ni ya raw ma shi bu no am raw di ba ma tarde li ba that lone ni ne roger chin ni le ka do li ba show ni ba de now the star moon ni ba li phyat chin ni ba mass to ba o le ai ai chang mo pya ba ma tay pyo thwi thu raw ma lou thi pyo tu lo chin ni li ba jaw da phan ne ba da me tarde ya raw ready pow wa bi roger yeah chin ne so aluka ka le pade ma la gu so ta de yo thap pi ya ma be bo no so pade ri bai sai ne ka jan no roja shi yo damage thwa le ma ma o phan la bi selina na ko dam pi lo ma pya wa ye ne bo ba ma le naw the chaw ro roja like a boss chaw pyan pi lo thong na de damage la law yo sin ma pi u pya ho online ma ro chaw elder ni ne to ne tu lo mind buff only chaw ro thain ni sei be chaw bo la ma le s monitor ni ne yo chaw di bag ga di chaw harley lee ni ne ro me ni de bo no so ai ma ro ngain ni lo me chaw lai tait lai ma cha ro be ne pan wa bi ne ne ma so sound ni like cha bi ne mo wa bi okay တော်ဘာမလဲဂျောအနေနဲ့ရှိတယ်ဘောနော်ဂျော mass orb အောက်လမ်းတော့တွားခဲလို့လုပ်နေ m air attack ကိုတော့တော့ဂျော ultimate injector ကံမြောင်တိုင်းနဲ့ဘာမှမကူရှင်အသင့်ဆောင်နေဒါပေမဲ့ roger ရင်မြင်လိုက်တော့သူပြန်ဗတ်တယ်ပဲဒီလိုတိတ်မလို့ roger လည်းကိုဝင်ခုတ်နေတာအဲ့တော့ like a pouch နှကောင်းနှကောင်းဖြစ်နေတဲ့ပြင်ကိုခုတ်နေတော့မယ်တော်ပေါ်လာမှတော့ s monitor နဲ့အလူကတွားခုတ်လိုက်တယ်သေးတော့သေးသွားပြီပဲ s monitor harley လည်းပါတော့ရပြတ်ပါတယ်ဒက်လီမတ်ကြီးဂျော aluk ကခုတ်တာနေဆိုတော့တန်းပြတ်တယ် m close ထပ်ပြတ်မဂျော injector ကံမြောင်လိုက်မယ် creepy နေအိုးကကူလာဂျော harley ရဲ့ damage ကတော်တော်များနေတာဗျအဲ့မှာဟာလီရဲ့ damage ကလည်းကျွန်တော်ကြည့်လိုက်အောင်ကျွန်တော် damage ကရှိုးလိုက်အောင် deadly imagine နဲ့တော့မ rebar နဲ့အဲ့မှာထက်တကောင်ထက်ရှိုးပြန် roger ကုတ်ချက်အောင်မှတော့သူအသက်မရှင်ခဲ့ပါဘူးဆိုတော့ roger မှာလည်း war age နဲ့ကျွန်တော်တို့ဘာညာရီနဲ့ဆိုတော့ damage ကတော်တော်လေးတော့ထွက်တယ်ဆိုတော့အဲ့မှာ close ထပ်ပြီးတော့မှတော့ jaw ultimate ထပ်ပြီးတော့ pan nine နဲ့ roger အလူကကုတ်ချက် smash တီအောင်မှတော့တီဆုံးသွားရင် 9 minute ပဲ hero key 65နဲ့တော့တော်တော်လေးတာနေတယ်ဗျကျွန်တော်ပြစ်တိုင်းတော့ကျွန်တော်ဂျင်းကလည်းတော်တော်လေးမိုက်တယ်ထားကြတယ်အဲ့မှာထပ်ပြီးတော့ injector ကံမြောက်လိုက်နေမှတော့မှတော့ထပ်ပြီးတော့ mind buff only attack နောက်ကိုတော့လိုက်နေတယ်ဗျဒါပေမဲ့တိတ်ပြီးတော့ဆက်မလိုက်တော့ဘူးနော်။ဟိုဘက်မှာတော့ကျွန်တော်တို့လော်လေးလေးနည်းနည်းလေးထွက်တော့မယ်ဆိုမှလော်လေးပဲစောင်းလိုက်တာလည်းပိုကောင်းပါရဲ့။ကျွန်တော်ဘက်ကနောက်ထပ်ကျွန်တော်တို့ round 2မှာလည်းနိုင်ရင်နေဆိုရင်ပြောတာပါတယ်။ကျွန်တော်ခုလောတယ်တိတော့သူတိတ်မ rest တော့ okay don't troll sorry ကဲကဲအပေါ်လမ်းကျွန်တော် first tower လေးတစ်လုံးကျန်မယ်။အောက်လမ်း first tower လေးတစ်လုံးကျန်မယ်။ tower ကကျွန်တော်ဘက်ကတစ်လုံးမရတာဆိုသူတို့ဘက်ကလည်းတစ်လုံးမရတာဒီပဲ။အဲ့မှာအပေါ်လမ်းမှာ air attack ကိုနောက်မှာ jaw ultimate deadly match ပူကဖဲချက်တိအောင်မှာတစ်ဖက်မှာ flame jaw နဲ့မတုံးထုတ်တာလား။ဆိုတေးလာတော့မသိအော်နမားတော့မာတယ်ပဲဒီလားအဲ့တက်ကတေးတော့မတေးတော့ဘူးဆိုမဲ့အော်နောက်တစ်ချက်သားလေးလိုသွားသေးတယ်မသိဘူးဟာယမ်မီဖလင်းချော်ကြီးဘယ်လိုပြစ်လိုက်တာလဲအဲ့မှာအပိုင်ရဲ့အဲ့လိုသွားထိကောက်ကရရင်နဲ့အိုဘတ်တွေကမနောက်ကောင်လုံးပြန်သေးပြီအော်အေးနေကောင်းသွားပြီနေကောင်းသွားပြီအကျော်တော့မသေးပါဘူးဆိုတော့ဒါပေမဲ့ပြန်ပေးလိုက်တယ်ဟာလေးအဲ့မှာကျွန်တော်တို့ဖတ်မှာဂူရှင်နဲ့အလူကက်နဲ့ပြီးဝင်လာတယ်အဲ့မှာနောက်ထပ်ပါကျွန်တော် fishing way အောင်မှာနောက်ထပ် most tucky အလူကက် 604 လုံးလုံးချက်ပဲတောင်ရှောင်းလီတော့ချရနေတာပဲဗျအဲ့မှာတော့ကျွန်တော်အပေါ်လဲဝင်လာမလဲမလို့သေးဘူးဗျ10 minute မှာပဲကျွန်တော် 18 sync နဲ့တော့ဒီလော်လေးတော့နည်းနည်းလေး focus မလားပေါ့နော်ဆက်ကြည့်ရမယ်ဂျင်းနေလဲလဲငြိမ်နေတော့မယ်ကျွန်တော်ဟိုဘက်မှာတော့ကျွန်တော်အလူကန်ဝင်ခုံနေပြီအလူကန်ကိုထိန်းညာပါအောင်အဲ့မှာကျွန်တော်ဘက်မှာဂူရှင်မပါလိုက်နဲ့ဗျ damage ကတော့ပြတ်မွားဘူးဗျ asmara flicker တွေမှာသုံးပြီးတော့ခုံပြေးသွားတာကျွန်တော်ပေါ်လာမလဲ air attack နေနဲ့ my buff only တော့တွားပြီးတော့ချက်ကြည့်ရအောင်ပဲဗျာကျော်တို့ဘာမှနောက်ကနေပြီးတော့အပေါ်လမ်းပြေးတက်မလားမသိဘူးအလူကက်ကတော့လော့ပဲဖိုကတ်တော့မှာကျော်တို့ဘက်ကတော့ roger အနေနဲ့လာပြီးတော့ဒီလော်လေးနိုင်မယ်ဆိုရင်အစင်းတော့ပြေးနိုင်တယ်အနေတော့များရတယ်ဘာလို့သူတူတူအောင်နဲ့ပြေးနေမှာအက်တက်ကတော့ချေဖိန်းနဲ့ဝင်လာမယ်ဆိုတော့သူဝင်လို့ကောင်းသွားလိမ့်မယ်အက်တက်
Win lah mana? Lawi awan ni, nampak macam kan? Lawi awan ni, jangan macam kau kerja ni. Oh, beri beri. Oh, nana awan ni perlu. Jom hai mana kau yamo? Emo jangan pihon diwali. Alu ke? Kalau win kau ni rumah. Alu ke ni Roger ni nak kau nak like apa? Dah mana Roger? Dah mana kau punya ni? Macam aku tu black dusty. Oh, win kau ni jangan nama Roger. Alu ke ni nanti semua awi. Subui kau awi. Subui kau awi. Jangan nampi apa jangan win dia. Kau nana cawan ni pihon dia ni. Macam dah mana dia Roger ni nak makan nana ni? Pihon pihon awi. Jauh naik dah ni jauh tapi apa asma ini ada kucing dah ni macam dah ni di rumah yang ni ada hari kucing nana eh tunggu ni time pan ni ada apa? Tahu apa jauh aduk aga jauh beri masoi tiwai macam jauh apa macam dah dah ni ni carry bay ni apa dia lah sedap ni apa nasi dah kau sekarang ni nice sembini rumah mai boleh. So emang law ni ni lah lelai macam jauh lelai terus pilih ni macam awal macam first awal ni macam le jauh ni ni jauh lelai wey malah ni emang jauh yang dia bermi jauh struggle ni emang cefai ni macam pilih tu jauh ni kau awal dia ni kau awal nana jauh ni ni nama le khusyin share up ni mati dia gua ada ke malai dah emang wey dah tercium kehara dia tu lah so ID ni ni mian lah dia awal ada ke dah pergi bapa insan wey ni study ni mian lah dia. Kami lelaki mana bayi elu mana yang trade ini lah, wujud deh. Kami jauh hari ini jauh dari lima jenis roja, like a post, jauh ni belum lepas ni. Eh, beauty bau bila ya? Kami siapa nama jauh ini, nama le roja, like a post. Subur ini juga kau tahu sahun ni lah. Kami roja ni aluka ni bayi awak menaik juga. Oh, aluka ke timing kami ada ini. Kami so jamie siapa ni timing lepas ni. Jamie jauh di hari ini timing ini ni wujud bila itu di roja makan apa ini. Kami aluka ni bayi awak sahun lah. Aluka ke timing cuaca mereka ni lah. Aina jenis ini lah. Alu kan ni roja ni, ya, so nak orang tanya ni, kalau tanya ni, kalau ni ada ni cuit deh. So roja ni biru di, jadi so biru ni memilih roli, bali. So kalau memilih roli bali, bali. Aida tu ni tu deh, madu lah bali leh so ni. Kalau window kan ni, ama proof, kalau window kan. So tapi ni tu kau bali ber, jadi kalau movement speed ni leh tapi dia kulo deh tu biru di teteh mana tu deh. Alu kan orang damage the line itu orang mah biasa. Nice, kau nak kau mai. So Roger, kalau jauh tu nak eh, jauh ini boleh bayar tuai nak tali ya, cair tali ya. Aida nak kau kau, aida nak tuai nak kau. Kami aduk kau kau naik betul tu kau. Jauh fishing way, smash di. Nak kau lawan mian ni. Kami ni jauh keluar ni hobi mana jauh, panmu jual ni. Aduk kau win kau ni bila, aduk kau kau train ni kau kau. Kami Roger, like a pound. Aduk kau biar warna, aduk kau biar kau ni. Kami ni Roger, kami jauh ada berbau ni ni betul. Nak kau lu show, nak kau ni wangfeng wangfei betul. Pada ibu saya sahaja ni lambat. Hubungan mereka ada ni, nama dah dalam imej ni ibu suka naik. Mereka kau tu tu mani. Emak khusyin piang orang ni, khusyin mah tholu me. Khusyin piang ni. Fali kan, naudisha. Eh, so emak time aku ada round dua malah tato tani me. Roger like a pound ni, tunggang lu su ni deh. Emak tapi emak like a pound si game me. Nana aku me, nama jamie aku me like a pound ni triple game. Emak winter tu cium ni kehilangan ni mian lagi. Mian lagi, siapa dong triple game? Pati yang way kau bilai ni jangan buat. Kalau tu orang lelaki ni dalam nama ni, cakap macam orang pihon cuci ni orang ni ni, so aluka kalau pihon cuci, tapi tu tu kau ni jauh win dua orang solo ni bayar tiga orang pusu wah ni macam ni, cakap macam mega ni bayar piah macam ni, aluka tu kau ni apa ni tu tuan main tiga mana, tu cuci macam dah angkat ni ni, macam aku lawat tapi apa aluka ni fishing win ni macam ni ni, dia tu lebih pihon sah ni lah, so aku macam pada saya nak buka ni show bimak. Emang khusyin lah pihon lah, win lah, win mahal pun lah. So ni ni lebih pihon tina. So time agak jauh, tina tina. Kau ni bagai le satai ni, kau ni drop ikan main. Now ber, di ni juga. Ada kah le jauh, ada ini jauh, ada ini ni ber. Tanda ber, jauh adi nasi. Nampar jauh radio ama, aduh dia, jauh domini ice. Nampar embodet teh lu yar. Hupa macam jauh tiwa bi, jauh kagula kau yang ni. Time ni jauh macam roja, jauh kucah amar hero kita kau. Nampar ada chief ini, roja pihon di semua ni, ada je ni dia. So ramai le seni nani le win kau lagi le so ramah hari dekong. So kriya lebian lo betul anu miao. Stamu banyak ni le tapi lo betul ini. Mereka ada dekong tanya hari le nice. So aluka ni le carry the game eh. So hero kita tunggu yang lain. Oh aluka double key ya triple key. Oh ya triple key biar you lo. Eh kuna aluka wo you wanna triple key cross up leda smash cross up leda ni apa lagi? Ya lah. Biar life bu tu beauty damage dia, emak lawat lebih dah tu. Ayah lawat ni naan ni, ni naan ni. Ni kau naan lo beli ni. Eh, jauh kan bilai bu. Emak tu tweet dah dia, mak oh tweet dah jauh sah mai fishing way apa ni. Emak kau kau ni ni over dua lo, tapi mak buat review kau ni review. Oh, review lo beli lo kuah. Retreat ni kuah, aluka ye, emm macam kagura ni ni loyus na tu abi, emm macam aluka ni ni biar biar ni abi kuah, yo ye, tu sih ni piah macam kaisau, balik lawli dah lelu,
15 minutes ba. 28 ka account na se. Oh my god, I'm alone in the lane la ni bi yo. Aluka ka ba le. Kaung li. Yin kaung a lou ni de. Ah, jom retreat ba tu tu pa lo pa lai de ba dilah. Kaung I'm chin ne over to no de chat thain na de la lai da. Jom naw ma tan mi lo pyan wine ma naw ma snina pai yo tap pi lo thain na de naw ma lo jom dadali ma che ma tap pi lo so thain ma yam mi. Roger, like a post, like a post, like a post lai do, like a post. So now the chief ain't yummy over like a pony to throw down. Wait, that's the chunk of the area. So yummy, oh, I'm a little. Shammy, oh, Roger, your terrible when you saw me out of the lawn in a tenant when you hover on Roger. Like a pony tap you over a song that be like, I look at imported Jenny, did it? So add that. So tomorrow, damn, imported a little Jenny, them like Roger, pitch out my rubber, ask my window, they got me out of me out. I'm a throne of day and a 90. I'm a drug, change way, never your cheesy wall. Time ago, can you be an Iwabi? Drug, no, yeah, one of the villa. One of the song, my god, you better hear. Oh. Only a kite, eh? Gong lay. So round 3 are a pivot, I'm a two-mile mobile, then my damage.